တရားလူရှင်အနေနဲ့တရားလူမပေးလူခင်တရားလူခံပုဂ္ဂိုလ်များအနေနဲ့တရားလူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့တရားရှင်မြတ်စွာဘုရားရှင်ကိုတို့ဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ကျေးဇူးစွာရှိခိုးပူဇော်ကြရအောင်။ ဆိုတော့ချစ်တတ်တယ်နဲ့မချစ်တတ်တယ်ဘယ်ဟာကောင်းလို့တာသမီးပေါ်မှာညံနဲ့ချစ်တတ်တယ်ဆိုရင်ကောင်းတာပေါ့
်ချက်ဒီမျိုးလိုပဲချက်တတ်မိုးလိုက်တဲ့သူတွေပါဖះရဆိုတော့ကောင်းတဲ့နီးနဲ့ချက်တတ်တာလားမကောင်းတဲ့နီးနဲ့ချက်တတ်တာလားကောင်းတဲ့နီးနဲ့ဘယ်လိုနီးနဲ့ချက်နေကြတာလဲချက်နေလေးပြောပါဦးဥစ္စာတွေချက်တည်ခြင်းလို့လေအဲ့မချက်တဲ့မမုန်းတဲ့သူတဏှာနဲ့မချက်တဲ့သူဒေါသနဲ့မမုန်းတဲ့သူတဏှာနဲ့ချက်တာဒေါသနဲ့မုန်းတာဆိုရင်တော့မချက်တဲ့မမုန်းတာကောင်းတာပေါ့တဏှာရဲ့ဆန့်ကျင်မဲ့ကောင်းတဲ့တရားတစ်ခုဒေါသရဲ့ဆန့်ကျင်မဲ့ကောင်းတဲ့တရားတစ်ခုနဲ့ချက်တဲ့မုန်းတာဆိုရင်တော့မချက်တဲ့မမုန်းတာမကောင်းဘူးချက်တဲ့မုန်းတာကောင်းတယ်ရှေ့ကဘာစကားရှိတယ်လဲဆိုတော့ပေါ်မူတည်တယ်နော်တဏှာနဲ့မချစ်တတ်တဲ့သူဖြစ်အောင်ကြိုးစားရမယ်။ဒေါသနဲ့မမုန်းတတ်တဲ့သူဖြစ်အောင်ကြိုးစားရမယ်။တဏှာနဲ့မချစ်တဲ့ယုံနဲ့လည်းမပီးသေးဘူး။ဒေါသနဲ့မမုန်းတဲ့ယုံနဲ့လည်းမပီးသေးဘူး။တခြားတရားတစ်ခုခုနဲ့ချစ်တတ်ဖို့မုန်းတတ်ဖို့လည်းလိုသေးတယ်။တဏှာနဲ့ချစ်တတ်တဲ့သူနဲ့တဏှာနဲ့မချစ်တတ်တဲ့သူဘယ်လိုပုံကူမျိုးဖြစ်ချင်တော့တဏှာနဲ့ကြတော့မချစ်တတ်တဲ့သူဖြစ်အောင်ကြိုးစားရမှာ။ဒါဆိုရင်တဏှာနဲ့ချစ်ချင်းရဲ့အပြစ်တွေအခုတရားနာပြီလည်းကတရားဘာဝါပြီးသားတွေမဟုတ်လားတရားပဋိနိယာကလိုက်နာတရားတိခွေတိလည်းနာတရားစခန်းတိလည်းဝင်တရားစာတိလည်းဖတ်ဆိုတော့တရားဘာဝါပြီမလားလူဘာဝါတာနဲ့တရားဘာဝါတာနဲ့ဘယ်ဟာကောင်းလို့ခုဒီနေ့တကလူဘာဝါတဲ့သူတွေလားတရားဘာဝါတဲ့သူတွေလားတရားဘာဝါတဲ့သူတွေဆိုတော့ဟောစရာမလိုတော့ဘူးပြင်းနေပြီပဲတရားဘာတွေဖောင်းနေပြီလေနော်အတ္တဌာနဲ့ချက်တာညာကနဲ့ချက်တာလောဘနဲ့ချက်တာပိမနဲ့ချက်တာနန္ဒီနဲ့ချက်တာအဲ့ဒါတွေဟာမကောင်းဘူးဆိုတဲ့အကြောင်းကိုဥပမာဥပမေယအမျိုးမျိုးနဲ့ပြကြပြီးသားအဲ့ဒါကိုသိပြီးသားအတိုင်းနဲ့နှလုံးသွင်းဆင်ခြင်လိုက်ပေါ့တဏှာယဇာယတိတော့ကောတဏှာကြောင့်ဒုက္ခဖြစ်ရတယ်တဏှာဆိုလို့လေကုမအာယုံကံကုံကိုတက်မဲ့တာကုမတဏှာလို့ခေါ်တာမဟုတ်ဘူးနော်အစဉ်မျိုးမျိုးအတန်မျိုးမျိုးအနံ့မျိုးမျိုးအရသာအမျိုးမျိုးအတွေ့အထိအမျိုးမျိုးအာယုံ၅ပါးတွေ့တာတက်မဲ့တာမှန်သမျှတဏှာပဲတဏှာရဇာယတိတော့ကောတဏှာကြောင့်တောကဖြစ်ရတယ်ဒါမနေ့ကတောကဘန်တိုင်းမှာလည်းပြောပြီးသားနော်အဲ့တော့တဏှာနဲ့မချစ်တတ်ဖို့အတွက်ကတော့တဏှာရဇာယတိတော့ကောတဏှာရဇာယတိမယံတဏှာယဝိကမုတ္တတ္တလက်ရှိသောကောကုတောဘယံညမလိုပြောမစင်တော့ချစ်ချင်းကြောင့်ဟိုချစ်စတဲ့စကလုံးနဲ့ဓာတ်ရိုက်ပါအောင်ပြောမစင်တော့ပိမာတောဇာယတိသောကောပိမာတောဇာယတိဘယံပိမာတောဝိကမုတ္တတ္တလက်ရှိသောကောကုတောဘယံဆိုတဲ့ဓမ္မပဒဂါထာရှိပါတယ်ချစ်ချင်းကြောင့်ဆိုရင်သောကဖြစ်ရတယ်စိတ်ပူရတယ်ဝမ်းနည်းရတယ်ပူဆွေးရတယ်ငိုကြွေးရတယ်တဏှာကြောင့်ချစ်ချင်းကြောင့်ပဲဘယံအလျေမျိုးမျိုးဆင်းရဲဒုက္ခမျိုးမျိုးဖြစ်ရတယ်တဏှာမရှိတော့ဘူးဆိုရင်တဏှာကနေလွတ်သွားပြီဆိုရင်ဒုက္ခတွေလည်းမရှိတော့ဘူးဒုက္ခတွေလည်းမရှိတော့ဘူးဘယလိုခေါ်လဲဘယံအလျေတွေလည်းမရှိတော့ဘူးတဲ့ဒီဆုံးမလေးတော့ခဏခဏလည်းဆိုရင်ကိုယ်ပဲတဏှာကင်းမှုအထောက်ပံ့မရဘူးလားမရပါဘူးခင်ဗျာအပ္ပတနာကာမဘုဟုဒုက္ခဘုဟုဘာယတာကာမဂုဏ်ရှားနာမညပါယံမှုကနေနေလေးပဲဆင်းရဲခြင်းကများတယ်ပင်ပန်းခြင်းကများတယ်ဆိုတော့ကာမဂုဏ်ရဲ့အပြစ်စကားလေးကလည်းတဏှာနေပါဘူး၊ယာကနေပါဘူး၊လောဘခေါင်းပါဘူးအတွက်အထောက်အပံ့ရပါလေ။ကာမဂုဏ်နဲ့ပတ်သက်လို့ရှင်ဦးဇင်းတို့ခဏခဏပြောနေတာပဲ။ကာမဂုဏ်ချမ်းသာမှလည်းဗာနဲ့ပြုတဲ့တော့။အရှိကင်းကလူပမာလေ။အတမစက်အနှီးကတ်တဲ့ချင်းကွင်းကမလွတ်နိုင်တော့အမဲယူးနဲ့တူလာလီကုန်ကြီး။ဒါမျိုးဆိုပြပေးထားတဲ့ဥပမာပေါ့။အဲ့ဒီတော့ချင်းပေါ့တဏှာနဲ့မချစ်တဲ့သူဖြစ်ဖို့အတွက်ဆင်ញင်ဆန်းစရာစရာတရားကြီးအများကြီးစာရေကဘာရေတရားဟောတဲ့တရားကြီးတွေကဘာရေတရားဆိုတာအသာထားကိုယ့်လက်တွေ့ဘောထဲမှာတစုံတရားကိုချစ်မိလို့တစုံတစ်ခုကိုချစ်မိလို့ဖြစ်ရတဲ့ဆိုရင်ဘောကကြီးဖြစ်ရတဲ့ပူလောင်မှုတွေဖြစ်ရတဲ့ပင်ပန်းဆင်းမှုတွေလက်တွေ့မရှိဘူးလားမရှိပါဘူး။ဟောလက်တွေ့တော့များနေပြီနော်။အဲ့ဒီလက်တွေ့လေးတွေပြန်စမ်းသပ်ကြည့်လိုက်ပေါ့။ချစ်ချင်းကဘယ်လိုသောကကြီးဖြစ်ရတယ်လဲဘယ်လောက်တော့စိတ်ပူလောင်ရတယ်လဲအဲ့ဒါသိပြီဆိုရင်မချစ်တော့နဲ့ပေါ့။မချစ်တဲ့လက်တွေဖြစ်ဖို့ခက်ရလား။မခက်ဘူးချစ်ချင်းကြောင့်ဖြစ်ခဲ့တဲ့ကိုယ့်ရဲ့ကိုယ်တွေ့စူးစူးလေးတွေပြန်စင်လာရုံပဲကိုယ်စလို့ပြီးခဲ့တဲ့ကံကြီးကြောင့်လည်းတရားဝိမာတုံးကလည်းငယ်ငယ်တုန်းကကြောင်းသားဘဝတုန်းကချစ်ချင်းကြောင့်ဖြစ်တဲ့ဝေဒနာလေးတွေဟောခဲ့ဘူးတယ်မလားအဲ့ဒီခွေပြန်နာထောင်ကြတော့ဒီမှာမပြောတော့ဘူးเนาะမ
မချစ်တဲ့မမုန်းတဲ့တဲ့သူမုန်းနေဆိုတာကဒီနေ့မှာဒေါသကိုပြောတာပါပဲဒေါသရဲ့သဘောတရားတွေကတော့စိတ်ဆိုးတာစိတ်ညစ်တာစိတ်ကောက်တာစိတ်ပြက်တာကြံ့ညူဖွဲ့တာကလစားချေတာဝန်းနေတာပူဆွေးတာလွန်ဆွတ်တာကြောက်ရွံ့တာဒါတွေအကုန်လုံးဒေါသတွေကြီးပဲဒါပြီးတော့မှလိလာမှုတွေပုံကိုယ်တွေဆိုရင်ပြီးမယ်လူတွေကဒေါသလို့ဆိုရင်ဘုံနိုင်ကျပောက်ကွဲတာကမှဒေါသလို့ချင်းနေတာစိတ်ထဲမှာကြည့်ပြီးတော့ဝန်းနေနေတာလေဒေါသပဲတစုံတရားကိုတရိယာတန်တက်ပြီးတော့လွန်ဆွတ်နေတာလေဒေါသပဲတရေကြောက်တာလေဒေါသပဲပေးတတ်မသွားရတာလေကြောက်တာဆိုတဲ့ဒေါသပဲနော်တမဲလူတွေကကြောက်တာကိုဒေါသလို့မချင်ဘူးကြောက်တယ်ဆိုတာလေဒေါသပဲလို့ပြောလိုက်ရင်ကိုယ်သဘောနဲ့ကိုယ်စွတ်ပြောတဲ့ချင်းနေတာဘုံဘုရားရောပြိတ္တကမှာကိုဓာတ်ရိုက်ပါတာဒေါသကြီးတဲ့လူကပို့ပြီးတော့ကြောက်တတ်ပါလေအဲ့တော့မချစ်တဲ့မမုန်းတဲ့သူမှပါတယ်မမုန်းတဲ့သူဆိုတာဒေါသကင်းရှင်းတဲ့သူအမျက်မထွက်တဲ့သူစိတ်မဆိုးတဲ့သူစိတ်မကောက်တဲ့သူစိတ်မညစ်တဲ့သူစိတ်မပြတ်တဲ့သူဝမ်းမနေတဲ့သူမလွန်ဆွေးတဲ့သူမကြောက်ရွံ့တဲ့သူအဲ့ဒါကိုမမုန်းတဲ့သူလို့ပြောတာမုန်းတဲ့နဲ့မမုန်းတဲ့နဲ့ဘာကောင်းလို့မမုန်းတဲ့ကောင်းတယ်အခုတည်းနဲ့ပြည်သက်ကမုန်းတဲ့သူတွေလားမမုန်းတဲ့သူတွေလားမုန်းတဲ့သူလေပေါ်တော့ဒေါသကြီးတာပေါ့နော်ဒေါသနဲ့မမုန်းတဲ့သူဖြစ်အောင်ကြိုးစားရမယ်ဒါဒေါသရဲ့အပြစ်တွေလည်းပဲအနိုင်နဲ့အပြစ်အနိုင်နဲ့အပြစ်တွေဆောင်းပါးဒီမှာပါဘူးလေဒီလိုဘဝပိုင်ရှင်တို့မှာလည်းရှိခဲ့ဘူးလေဆရာဆရာတော်ဖျားကြီးလည်းဟောနေကြတာပါပဲလောဘရဲ့ပူလောင်မှုတဲ့ဆိုရင်ဒေါသရဲ့ပူလောင်မှုကပူတောင်မချင်ရှားဘူးလားချင်ရှားတယ်ဒေါသလောဘသာထင်လောဘတို့တဏှာတို့သာတလိအနေထင်ထင်ရှားရှားနဲ့ဖြစ်ကြတယ်။သိအထင်ရှားရင်းဖြစ်တာစိတ်ထဲမှာကြိတ်ပြီးတော့ဖြစ်တတ်ကြတာပဲ။အဲ့တော့ဒေါသလူဖြစ်နေတဲ့အခါဒေါသရဲ့ပူလောင်မှုသဘောလေးဒေါသကြောင့်စိတ်ကမှန်းစည်းရတဲ့သဘောလေးသိချင်ကြည့်ပြီးတော့ဒေါသဟာမကောင်းပါလား။အဲ့လိုသဘောပေါက်လို့ရှိရင်လေငါဒီနေ့ကစပြီးတော့မုန်းတတ်တဲ့သူဒေါသမထွက်တတ်တဲ့သူဖြစ်အောင်ကြိုးစားမယ်လို့ဒိဋ္ဌန်ထားလိုက်လို့ရှိရင်မကောင်းဘူးလား။တိုင်ဦးလူမတို့တော့အိမ်မှာတရားပြောဒေါသထွက်လို့ရှိရင်ဘလို့ဟောတဲ့ရုံမျက်ပါရင်နှစ်ဖက်နာဟုတ်တယ်အမျက်ပါရင်နှစ်ဖက်နာမယ်ညီရတော်ဘွားပိုင်ရှင်ထဲမှာဒေါသနဲ့ပတ်သက်တဲ့ကောင်းစဉ်လေးပေးထားလားအမျက်ပါရင်နှစ်ဖက်နာမယ်တဲ့ဒေါသလူဒေါသဖြစ်လို့ရှိရင်ကိုယ်လည်းနာတယ်သူတစ်ပါးလည်းနာတယ်ယောဂီယူလည်းနာတယ်လောကုတ္တရာယူလည်းနာနာတယ်ပစ္စုပန်ယူလည်းနာတယ်တမယံယူလည်းနာတယ်နှစ်ဖက်နှစ်ဖက်နဲ့နာသွားပါလိစာရည်အရှင်ဘုရားဒေါသရဲ့သဘောလေးတွေဒေါသရဲ့အဖြစ်ကလေးတွေဆင်ခြင်လိုက်လို့ဆိုရင်လည်းမမှုတတ်တဲ့ဖြစ်နိုင်တာပါပဲ။ဒီတော့တဏှာနဲ့ဖြစ်တတ်တဲ့ဒေါသနဲ့မမှုတတ်တဲ့သူဖြစ်အောင်ကြိုးစားရမယ်။မြတ်စွာဘုရားရှင်ကတတဝဝိနည်းရည်အကုန်လုံးကိုတဏှာနဲ့ဖြစ်တတ်တဲ့သူဒေါသနဲ့မမှုတတ်တဲ့သူဖြစ်စေချင်ပါလေ။အဲ့တော့တဏှာနဲ့မဖြစ်ရောဒေါသနဲ့မမှုရုံနဲ့ပြီးရောလားဆိုတော့မပြီးသေးဘူး။ဖြစ်တတ်ဖို့မုန်းတတ်ဖို့လည်းလိုသေးတယ်။ဘာနဲ့ချစ်တတ်ရမှာလဲဆိုရင်တော့ကဲခုတည်းကပြတဲ့ကဒီလိုလိုချစ်တတ်တဲ့သူတွေပါဖတ်ရလို့ပြောတယ်ဘာနဲ့ချစ်တတ်ရမှာလဲတဏှာနဲ့ချစ်တတ်တယ်ရဲ့ဆင်ញင်လဲဆိုတော့တရားမေတ္တာနဲ့ချစ်တတ်ရမယ်ပညာနဲ့ချစ်တတ်မယ်လို့ဉာဏ်နဲ့ချစ်တတ်မယ်လို့ပြောလဲမှန်တာပါပဲတရားမေတ္တာနဲ့ချစ်တတ်ရမယ်တမဲစစ်စည်းဝတ္ထုဆိုရင်တော့တရားနဲ့ချစ်တရားမယ်တရှိပုဂ္ဂိုလ်တွေဆိုရင်တော့တရားရောမေတ္တာရောနှစ်မျိုးလုံးနဲ့ချစ်တရားမယ်တရားမေတ္တာနဲ့မချစ်တတ်သူဖြစ်တယ်မှမလားမဖြစ်သင့်ဘူးတရားမေတ္တာနဲ့ချစ်တတ်တဲ့သူဖြစ်အောင်ကြိုးစားရမှာတမဲပစ္စည်းဝတ္ထုတွေဆိုတော့ဥပမာရွှေပဲဆိုကြပါစို့ခုဒီတရားဘက်ကလည်းရွှေနှန်းရွှေဝါနှန်းမလားဟောတဲ့ဘုန်းကြီးကလည်းရွှေပါရမီအဲ့ရွှေကိုမချစ်ကြဘူးလားချစ်ကြတယ်ချစ်လို့လို့ရွှေလေးနဲ့နာမည်ပေးထားတာပေါ့တကယ်ရွှေစစ်လူဝိညာဉ်ပုဂ္ဂိုလ်ရှင်တော့တကယ်ရွှေစစ်လည်းချစ်ရမှာပေါ့လေရွှေရှိမှအစဉ်ပြေမှာမလားဦးစင်းတဲ့ဘုန်းကြီးကတော့ရွှေစစ်ကိုသွားချစ်လို့ဖြစ်ပါမလားမဖြစ်ဘူးဒါပေမဲ့လို့လေရွှေဆိုတဲ့နာမည်လေးကအစ်မတန်အေးချမ်းတယ်ဒါရွှေတောင်းမှုနဲ့ရွှေတောင်းစုဟောခဲ့ပြီးသားပါအဲ့ဒါရွှေချစ်လို့လို့ရွှေပါရမီလို့နာမည်ပေးထားတာရှင်ပါရမီဆိုလို့ဟိုတချို့ဒကမကြီးတွေဖတ်တယ်လို့လည်းမဖြစ်စေနဲ့ပေါ့ဒကမကြီးတွေလာလာကတော့အုတ်ဆူလိုက်ပေါ့လေဟိုနှိမ့်ချတာတော့မဟုတ်ဘူးပေါ့ကြီးလက်
တော့ရောကလာကြတာပေါ့ဆုပ်ဆုလိုက်ပြီးလာကြစာလည်းပဲတိတ်ပြီးတော့ကျွမ်းကျင်ခြင်းတက်မြောက်ဖို့မပေါ့ဘူးပေါ့တက်တယ်ပဲထောင်စာသိမဖတ်ဘူးချင်ပါလေစာခါအနေမှာပေါ့လေအဲတံပေါ်တက်လာကြဦးဇင်းတို့ဦးဇင်းတို့ကတော့အဲ့ဒီမဟုတ်ဘူးလို့မတွေ့သေးဘူးပေါ့အเจ้าလေးမှာပဲကိုယ်လုဆရာရှိတာလုပ်ပြီးအပြင်မှာရောက်လာတဲ့ဦးစုတွေကဆိုင်ဘုတ်ဖတ်เจ้าวงว่าศีลวินอ้อมมาเลยเว้ยศีลบารมีเจ้าอย่างจังเสร็จไส้หมูนี่ฉิดทานน่ะกูเออตัวก็บลูผัดเลยสรอกตะลุงยิ้มผัดนี่ล่ะชวยปายะมีแกบลูผัดเลยชวยบารมีบลูผัดน่ะกูชวยปายะมีเด้ดีจังน่ะได้ปู่กูบ้าบ้ามาแกตูเยอะมุ่งเลยสรอกดีบ่งนี้ชวยแม่ตะลุขึ้นมาเลยล่ะขึ้นนี่เนาะชวยปายะมีเด้ชวยบารมีโหยะกูဟိုရကနာတိကျရင်ဖတ်လိုက်တာပေါ့အဲ့ဒါရွှေပါရမီလေဘာဖြစ်လို့ဆိုရွှေရပြီးဖြစ်ကြဘူးလားဖြစ်ကြတယ်ဒါပေမဲ့တဏှာနဲ့ဖြစ်တာရဲ့တဏှာနဲ့ဖြစ်တာရဲ့လို့နှစ်မျိုးရှိတယ်တဏှာနဲ့ဖြစ်တဲ့ပြောကြတော့ဒီရွှေလေးနဲ့ကြွားမယ်ဝါမယ်ခံစားမယ်သုံးဆောင်မယ်ပေါ့တဏှာနဲ့ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ရွှေလေးစုထားတယ်ရွှေလေးသိမ်းထားတယ်လက်ဝဲလက်စားဖြစ်နေလဲတောင်းရင်လာရင် with their body ဒါပေမဲ့ဘာယူရခြင်းလည်းဆိုတော့ဒီရွှေနဲ့ကုသိုလ်ကောင်းမှုပြုမယ်။ဘုရားသာဗနာနာတို့ဘာလို့လဲကျုံလို့ရှိရင်လည်းလှူလိုက်မယ်။ဓမ္မမုတ်လည်းဒီရွှေကိုထုခွဲရောင်းချပြီးတော့ဆွမ်းလူမဲ့သင်္ကန်းလူမဲ့ကျောင်းဆောင်လူမဲ့ဆေးလူမဲ့စရိယာချက်ပေါ့။ဒီရွှေနဲ့ကုသိုလ်ကောင်းမှုပြုမယ်ဆိုရင်ပြုယူရခြင်းရှိရင်ဒီရွှေကိုတဏှာနဲ့ချက်တာလားတရားနဲ့ချက်တာလား တရားနဲ့ချက်တာ။ကိုဒီပြည့်တဲ့တရားပွဲလာတဲ့ရွှေတွေဘာလို့မပါဘူးလား။တဏှာနဲ့ဝင်လာတာလားတဏှာနဲ့ဝင်လာတာလားခုနရှိလူခံမဲ့လူနဲ့တွေ့လူမာလားကိုယ့်ကိုယ်ကိုပြန်စမ်းစားနော်ဦးဇင်းတို့တခါရေးပြပါမယ်တခါရေးပြသူကရှိနေပါလိမ့်လဲဝိလိရှိတာပေါ့ဝိလိရှိတော့တခြားတခါရေးတယောက်ကအဲ့ဒီတခါရေးနဲ့မရင်းမိခင်မှာကိုယ်ရမှာနာမည်ပေးတဲ့ရှိကူကူတဲ့ရှိရင်ဝိလိဆိုပြီးတော့ရှိကူကူနာမည်ပေးတာရှိကူကူလို့နာမည်ပေးလို့စိတ်ညစ်စရာမလိုဘူးစိတ်ဆိုးစရာမလိုဘူးတရားနဲ့ဝတ်တာလားတဏှာနဲ့ဝတ်တာလားကိုယ့်ကိုယ်ကိုအတည်ဆုံးပေါ့ငါတရားနဲ့ဝတ်တာဖြစ်လို့စိတ်ထဲကနှလုံးသွင်းထားပြီလားဆိုရင်တော့ဘာလို့ပါပြောပြောစိတ်ညစ်စရာမလိုဘူးအဲ့တော့တရားနဲ့ဝတ်တယ်ဆိုလို့လေကိုတရားကြီးတောင်တရိယာတယ်သူကလည်းကိရင်တရားကြီးတောင်ပေါ့အဲ့တော့သံဃာတရားကမှလည်းလာပြီးတော့ပူဇော်ဧည့်ချင်းမှာသူကသင်္ကန်းကြီးကကြတချို့ကလည်းပဲကပြင်းနဲ့နဝကမာရီလှူကြပါလာတာကိတိလှူကြတာပေါ့တခါကြီးတယောက်ကတော့အဲ့ဒီလိုလှူဝတ်တမ်းကိုရေချက်မရှိဘူးဖူးရင်လို့ဆိုပြီးတော့လာတာ။ဒါရင်နဲ့ဒီမက်ကြီးထူတဲ့တန်းတန်းနဲ့တော့သရာတက်တွေလည်းကူးဆက်သွားတာပေါ့လေ။အဲ့ဒါနဲ့ရှင်ပြန်လက်စုပ်ကိုသူ့ချက်ပြီးတော့တခါတည်းရှင်ပြန်ဒီလက်စုပ်လှူပြရစီလေ။ဟာတခါကြီးမလှူပါနဲ့တောင်းမှပါတယ်ဘုန်းကြီးဆိုတာရွှေလည်းအမှုမခံကောင်းပါဘူး။မလှူပါနဲ့အတန်တန်တားတယ်မရဘူး။တပည့်တော်သရာတရားချက်တန်လေးတော့လှူပြရစီ။ဒီရှေ့ကနေဖြစ်ပေါ်လာမယ်နဝကမ္မသံသင်္ကန်းစီပစ္စည်းလေးပါရှင်ဖန်းကိုလှူပါတယ်ကပ္ပိယစီမှာအနှံ့ပြီးတော့လှူပါတယ်ဆိုပြီးတော့သူ့ရှေ့လက်စကြီးကိုချုပ်ပြီးတော့တွေ့ခဲ့တယ်ဘလို့မှတားမရတားမရတော့လေကပ္ပိယကလက်ခံထားလိုက်ရတာပေါ့အဲ့ဒါဒီနေ့ကြီးရှိပါသေးတယ်မထုခွဲရသေးပါဘူးနော်ထုလည်းမထုခွဲတော့ပါဘူးအကြောင်းကိုယ်စိတ်လုံးနဲ့တိုင်းရဲ့ဆက်ဆက်တဲ့ဘုရားတဲ့ဆူဆူများတည်ခဲ့ပြီးတည်ပြစ်ခဲ့လို့ရှိရင်တော့အဲ့ဒီဘုရားလေးမှာပဲထာပနာလိုက်မယ်လို့စိတ်ကူးထားမိတာပါပဲအဲ့ဒီကိရင်တကကြီးကလည်းရှင်ရဆုဝင်လာတာတရားနဲ့ဝင်လာတာလားတဏှာနဲ့ဝင်လာတာလားတရားနဲ့ဝင်လာတာလို့ပြောရအောင်ပါဆက်ကတော့တဏှာနဲ့ပါရှင်ပါမှာပေါ့နော်ရှင်ရဆုလေးညံ့လို့လို့ရွှေချစ်လို့ဝင်လာတာလည်းရှင်းမှာပေါ့ဒါပေမဲ့လို့တရားတရားကိုထုတ်ဖို့အသုံးပြုရမယ်အဖြစ်ပြက်မျိုးနဲ့ကြုံတွေ့လာတဲ့အခါမှာကိုယ့်ရဲ့ယင်တွေကနှလုံးသားတွေကတရားတရားလေးကိုထုတ်ဖို့ပြီးတော့အသုံးပြုလိုက်တဲ့ဆိုရင်အဲ့ဒီရှိဟာသမားဖြစ်ခြင်းတဏှာနဲ့ဝင်လာတယ်လို့ထင်ရပြီးမြတ်တကယ်တမ်းကြတော့တဏှာနဲ့ဝင်လာတာတကယ်ယူမော်ရှင်ဝင်လာခဲ့သေးလားမပါဘူးကုန်ပြီလားအဲ့တော့ရှင်ဆရာကတန်းနဲ့ပစ္စည်းဝတ္ထုပေါ့ရွှေငွေပတ်စံလည်းပဲခုတရားနာပြတယ်လည်းပတ်စံဒီပါးတွေမရှိဘူးလားချက်ရမှာပေါ့ပတ်စံတော့ပတ်စံဆိုတာဒုတိယဘုရားသခင်မှာပေါ့လားအဲ့ပတ်စံကိုတဏှာနဲ့ရှင်းပါလားတရားနဲ့ရှင်းပါလားတရားနဲ့ရှင်းရမှာဘုရားဆုံးမနေနဲ့ကြုံတွေ့နေတဲ့အခိုက်မှာ
ကိုစိတ်ကိုလည်းပြုနေရမယ်စိတ်ကအဓိကပဲပေါ့လေကိုစိတ်ကိုဘဝကိုခန္ဓာနဲ့ဆက်ဆံနေတဲ့ရဝတ္ထုပစ္စည်းတွေပေါ်မှာစိတ်နဲ့ပြုနေရမှာပဲအဲ့ဒါရွှေငွေယရဏပစ္စည်းဥစ္စာတရားဒီကအာနာစရိယာချင်းပေါ့တဲ့မဲ့ပန်ဆိုင်မှုတွေအကုန်လုံးကိုချင့်ရမယ်တဏှာနဲ့ချင့်ရမှာလားဆိုတော့မဟုတ်ဘူးတဏှာနဲ့ချင့်ရမှာကိုယ့်ရဲ့တမဝဏ္ဏစီဝါလုံငန်းတွေလည်းမချင့်ရဘူးလားချင့်ရမှာပဲဘာနဲ့ချင့်ရမှာလဲတဏှာနဲ့ချင့်ရမှာစီဝါချရတဲ့ဆိုတော့လေတဏှာနဲ့ရှာတာတဏှာနဲ့ရှာတာလို့နှစ်မျိုးရှိတာကိုပဇန်နေရှာတယ်ရှာတဲ့ပဇန်နေနဲ့ပြီးမယ်ကမ်းမယ်ရှူမယ်တမ်းမယ်ဆွမယ်ကျင်းမယ်ကုသိုလ်ကောင်းမှုတွေပြုမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရှာတာဆိုရင်အဲ့ဒီစီပွားရေးလုပ်ငန်းကြီးအကြီးအကျယ်လုပ်နေတာကိုဘေးလူတွေကတော့သူကတော့တိတ်လောဘကြီးတာပဲလို့ပြောပေမဲ့တကယ်တမ်းကျတော့လောဘကြီးတာဟုတ်ရဲ့လားမဟုတ်ဘူးလောဘနဲ့စီပွားရှာတာမဟုတ်ဘူးအလိုဘနဲ့စီပွားရှာတာတဏှာနဲ့စီပွားရှာတာမဟုတ်ဘူးတဏှာနဲ့စီပွားရှာတာအဲ့တော့ကုစီပွားရေးလုပ်ငန်းကိုလည်းချစ်မြတ်လို့ထားရတယ်နော်ဒါကလည်းတဏှာရှိမှစီဝါရှာရပျော်စရာကောင်းတာပါတရားမရှိဘဲနဲ့တဏှာတက်တက်နဲ့ဆိုရင်စီဝါရှာရတာကြီးငွေစရာကြီးမပြည့်စုံသေးခင်တော့တနည်းပြည့်စုံလိမ့်မယ်တနည်းပြည့်စုံလိမ့်မယ်ဘယ်တော့ကားဝင်မယ်ဘယ်တော့တိုက်ဆောင်မယ်နဲ့မျှော်လင့်ချက်လေးနဲ့ရှာနေရတာဆိုတော့ပျော်စရာကောင်းတယ်တကယ်ပြည့်စုံသွားပြီဆိုတဲ့အခါကျတော့တရားကမရှိဘူးဆိုရင်ရှာနေရတာအိဗယ်ပဲလို့ပဲစားရလည်းပြည့်စုံနေပြီဝတ်စရာလည်းပြည့်စုံနေပြီနေစရာလည်းပြည့်စုံနေပြီအတုံးဆောင်ပစ္စည်းဝတ္ထုတွေကိုစံတမ်းမြင့်မြင့်ချက်တမ်းကြကြအတုံးပြုနေနိုင်ပြီရှေ့ဆက်ပြီးတော့ခန်းစားစရာဘာမှမကျန်တော့ငွေတွေကလည်းပုံလို့လုပ်ငန်းတွေကလည်းပုံလို့ဘာမှအဓိပ္ပာယ်မရှိဘူးတရားရှိတဲ့ပုဂ္ဂိုလ်ကြတော့ရှိလေပျော်စရာကောင်းလေလူတန်းပဲဒါနကောင်းမှုပြုမဲ့ဆိုတဲ့ရည်ရွယ်ချက်နဲ့စီဝါရှာရင်ပတ်စံတွေဘလောက်ဝင်နေပျော်ပျော်တနေ့သိန်းတစ်ထောင်ပဲဝင်ဝင်တနေ့သိန်းပေါင်းတစ်သိန်းပဲဝင်ဝင်လောက်ကြလို့ရှိရလားမရှိပါဘူးမရှိဘူးလူမဲ့တမ်းမဲ့ဆိုရင်လူစရာတမ်းစရာနေရာဌာနတွေအများကြီးရှိဘူးလားရှိပါဗျာရှိတယ်လူရတမ်းရမဲ့ပုံကိုယ်လေးလည်းအများကြီးရှိဘူးလားရှိပါဗျာရှိတယ်အဲ့ဒီလိုဆိုတော့တရားနဲ့စီဝါရှာတာဘာလို့ပြောစရာကောင်းတာလဲဘုရားတိကပဲစေကုမ္ပဏီတစ်ခုကတခါလေးတွေကလည်းရှောက်တယ်ပေါ့သူတို့ကုမ္ပဏီပိုင်ရှင်တက္ကမကြီးကဟိုပြည်ပနိုင်ငံတစ်ခုမှာစီဝါတွေရှာနေတာသူတိုင်းကလည်းသူချမ်းသာကြွယ်ဝပြီးသားဒီတဲ့ပို့ပြီးတော့တုတ်တဲ့နိုင်ငံပြောင်းပြီးတော့စီးပွားရှာမယ်ဆိုရင်ဒီတက်ပို့ပြီးတော့ချမ်းသာမှာပဲဒါပေမဲ့အဲ့ဒီဒီပနိုင်ငံဒီမှာမနေဘူးမြမကြီးပြန်လာတယ်မြမကြီးပြန်လာပြီးတော့စေကုမ္ပဏီပဲဆက်ပြီးတော့တည်ထောင်လာပါပဲတည်ထောင်ပြီးတဲ့စေကုမ္ပဏီကထွက်တဲ့စီရီဆရာတော်တန်ဃာတော်တွေပရိယပရိဝသဒနာတွေလုပ်နေတဲ့ဆရာတော်တန်ဃာတော်တွေလှူဒန်းနေသူ့လုပ်ငန်းကထွက်ပေါ်လာတဲ့အကျိုးနဲ့တွေအကုန်လုံးဟာသာသနာအကျိုးအတွေ့အများအကျိုးတွေကဲအဲ့ဒီလိုဆိုစီးပွားရှာတာကျင့်စရာကောင်းလေလားကောင်းပါဘူးမကောင်းဘူးပြောစရာသိကောင်းတယ်ဒါကြောင့်ချစ်တဲ့မုန်းတတ်တဲ့သူဖြစ်အောင်ကြိုးစားရမယ်တမဲ့လေးကိုတရားနဲ့ချစ်တတ်ရမယ်တမဲ့လို့ဆိုရင်ဒီစာရာဓုအာနာလုပ်ငန်းကိန်းကအကုန်လုံးပေါ့သိရှိကြတော့ဘာနဲ့ချစ်တတ်ပါလဲတို့တရားနဲ့ရောမေတ္တာနဲ့ရောချစ်တတ်ရမှာကိုယ့်အေးဒူဒူလေးတဲ့ဇတိခင်မောသာသမီညီကောင်မောင်နှမစီရုံးမိတ်ဆွေကစပြီးတော့အိမ်မမွေးတာဒီကြောင့်လေးခွေးလေးကစပြီးတော့တရှိပုံကိုယ်ဒီအကုန်လုံးအပေါ်မှာတရားနဲ့လည်းရှင်းမေတ္တာနဲ့လည်းရှင်းသာသမီကိုနေ့စဉ်ပြုံးမွေးနေရတာကူကအလှူဒါနပြုနေရတာလို့တရားတရားလေးနဲ့နှလုံးသွင်းနိုင်မယ်ငါကြွေးလိုက်တဲ့ထမင်းရင်းနေစပြီးတော့ကြံပါကြပါစီချမ်းသာကြပါစီဆက်ဆံရရန်စီမီကြပါစေကိုလို့ချင်တဲ့ကောင်းတဲ့လူတွေလုံနိုင်ကြပါစေဆိုတဲ့မေတ္တာပြန်လေးဖုတ်ထုတ်ပြီးတော့ကျွေးမယ်ဆိုရင်သာသမီကျွေးတာဟာတားကြုံခံရတာလားကုသိုလ်ပြုရတာလားကုသိုလ်ပြုရတာတာဝေကဆူရမှာတစ်ဖက်ကကြည်ရင်တော့လေတားကြုံမရကြုံတော့ဘာလို့ဆိုတာကတာဝေကချင်းအောင်နှလုံးသွင်းတာကတပိုင်းတကံသာဒါနကုသိုလ်ဆူရမှာကြည်လိုက်တဲ့အခါကျတော့ကိုယ့်အိမ်မှာရှိတဲ့ဇနီးခင်မသာသမီဆွေမျိုးမိတ်ဆွေအကုန်လုံးဟာအလှူဒါန်ပုဂ္ဂိုလ်ကြီးပဲတဏှာခီးကတဏှာခီးလမ်းမကြီးကဇယက်တစ်ခုမှတွေ့ကြတယ်ဧည့်သည်ဧည့်သည်ကိုအဲ့မို့ပြတာကကုသိုလ်ကောင်းမှုပဲမဟုတ်ဘူးလားဟုတ်တယ်ဒါကြောင့်မကြီးဆိုတော့ရှင်ရောဆရာတော်ဘုရားကသာသမီကိုကျွေးမွေးနေတာလေနိဗ္ဗာန်ရောက်ကြောင်းခလေးပခက်တွဲဝေးနေတာလေနိဗ္ဗာန်ရောက်ကြောင်းခမင်းချက်နေတာလေနိဗ္ဗာန်ရောက်ကြောင်းတရံ
မပါဘူးဆိုလို့ရှိရင်တနေ့တနေ့ထမင်းချက်နေရတာကွာညီငွေကြရနော်တနေ့လာလဲချက်ရတနေ့လာလဲချက်ရမယ်သူတို့စားဖို့တောက်ဖို့ချက်နေရတာသူတို့ကြုံခံတာဘရောမှလွတ်ပါမလဲမသိဘူးဆိုပြီးတော့ဒေါသဖြစ်နေဘယ်တော့စိတ်ပြန်မှားတာတော့ဘုန်းကြီးကြောင့်မှလူတန်းလေးပါးတွေလှုပ်ရည်တာတွေပါးတွေမှာလူတန်းလေးလို့သွားပြီးတော့ချက်ရတွေ့ရတာကြတော့ကြောက်ခံရလို့ချင်းရမထင်ဘူးဝေယဝိသကုသူယူရတယ်လို့သတ်မှတ်ထားတာဆိုတော့အေးရဲ့ခံပြီးတော့ဘလောက်ပဲပင်ပင်မမှချက်ရတွေ့ရပြောနေတာပဲကိုယ်အရင်လူတွေစားဖို့ချက်ရတာကြတော့စိတ်ကသိမ့်မပါချင်တော့ဘူးနော်ကဲဒီသမိတ်ဒီနှင်းချက်တာလည်းဘာကွာသွားတာလို့စိတ်ထားကွာသွားတာကိုဘုန်းကြီးကြောင့်မာတို့အလှူတန်းမာတို့ကုသိုလ်ဘွဲတို့မှကြတော့တရားနဲ့ချက်တာလေကိုယ်ဤမှကြတော့ဝတရားရဘာလို့ချက်တာလဲဝတရားရစေတနာမပါဘူးပေါ့နော်စေတနာလေးချက်ချက်တရားလေးချက်ချက်မေတ္တာလေးချက်ချက်ခင်းလေးချက်တဲ့ဆိုရင်ကိုစားဖို့တောက်ဖို့ချက်နေရတဲ့ဆိုတော့ပြင်းစရာကြီးပေါ့အင်းငင်းသားတွေကောင်းကောင်းမှစားကြတော့ကြပါစီဆိုတဲ့မေတ္တာလေးနဲ့မေတ္တာဆိုတာကစိတ်ထဲမှာတစ်ချက်ကလေးတစ်ချက်ကလေးနဲ့ချစ်အောင်သက်သက်မဟုတ်ဘူးစိတ်ဆိုတာကလူဘလောက်လှုပ်ရှုပ်ရှုပ်လက်ဘလောက်လှုပ်ရှုပ်ရှုပ်ပါးစပ်ဘလောက်လှုပ်ရှုပ်ရှုပ်စိတ်ကတော့အားရတယ်အဲ့တော့ထောင်ရင်ချူရင်ချက်ရင်ညှုပ်ရင်မှုရင်နဲ့စိတ်ထဲကနေမေတ္တာလေးပွားနေပေါ့ဆရာစကူချက်တဲ့ခြင်းတရားခြင်းမေတ္တာခြင်းကိုချက်တဲ့ခြင်းကတရားခြင်းမေတ္တာခြင်းကိုလျှော်လိုက်တဲ့အင်းကြီးလူကြီးကလည်းတရားအင်းကြီးလူကြီးမေတ္တာအင်းကြီးလူကြီးကဲဘလောက်များကောင်းထားလို့နော်အဲ့ဒါကိုနဲ့နီးကနေတဲ့တသိပုဂ္ဂိုလ်ရဲ့အပေါ်မှာလည်းတရားနဲ့လည်းခြင်းမေတ္တာနဲ့လည်းခြင်းအဲ့ကြောင့်ဆိုလိုက်ပါကိုအကျယ်တမှုနောက်ဘက်ကိုချက်ထင်ပေါ့အခုပြည့်တဲ့ကတရားဘာဝတဲ့ပြည့်တာမှလားဒါကြောင့်ဆိုလိုက်ပါတတ္ထမေတ္တာတတ္ထမေတ္တာရှေးရှုကရှေးရှုကจิตတာမြင့်မြတ်သည်จิตတာမြင့်မြတ်သည်တတ္ထမေတ္တာတတ္ထမေတ္တာရှေးရှုကရှေးရှုကจิตတာမြင့်မြတ်သည်จิตတာမြင့်မြတ်သည်သုံးခါစုတတ္ထမေတ္တာရှေးရှုကจิตတာမြင့်မြတ်သည်တတ္ထတရှိရောတမဲ့ရောပေါ်မှာဗာနဲ့ချက်ရမှာလေတမဲ့ဆိုရင်တရားနဲ့ချက်ပေါ့ဟိုတရားကပလင်မော်ရောက်မှာသူတိချာချာဟောရတာဆိုတော့ဟောရင်ဟောရတော့ပေါ်ပေါ်လာတယ်နော်ကျုံတွေ့ကြတဲ့ဖြစ်ဖြစ်ကြစကားစကြီးတခုရသွားတယ်ဆိုရင်အေးအေးဆေးဆေးသာဟောမယ်ဆိုရင်ကုန်ပေါ်တာလေခုဒီနေ့ကအေးအေးဆေးဆေးဟောရမှာလားတုတ်တုတ်ဟောရမှာလားခတ်တုတ်တုတ်ဟောရမှာလားခုလိုပလင်မော်မှာနန်းစတော့ပေါ်လေတဘာရဲဆက်ပြီးတော့ခေါ်ရတဲ့ဆိုင်ကိုစီလာတဲ့အဲ့ဒီဒီအတန်ဖန်းနာတွေပါကြီးမရှိဘဲနဲ့အေးအေးဆေးဆေးလေးထိုင်ပြီးပြောရင်စကလုံးကလုံးကလုံးတရားသဘောတစ်ခုတစ်ခုဆိုတာပြောလို့မကုန်နိုင်ဘူးနော်သူကပြောလိုက်ကိုယ်ကပြောလိုက်အကျဉ်းဟန်ပြောရင်းနဲ့အချက်လက်လေးတွေကထွက်လာတာအခုလေတဏ္ဍာမေတ္တာရှိရှုကချစ်တာမြင့်မြတ်ပြီလို့ပြောလိုက်တာနဲ့မျက်စိထဲမှာစိတ်ထဲမှာပေါ်လာလဲဆိုတော့ဘူးသီးတွေပေါ်လာဘာတွေပေါ်လာတော့ဘူဒီရဲ့တထောင်လိုက်တဲ့ရံကိုလာပြီဆိုလို့ရှိရင်ဘူဒီပေါ်တဲ့ချိန်ကျတော့လမ်းပြီးမှဘူဒီပုံထားတာကိုနေရာဘုံလိုက်ကြည့်ဒီနေရာဘုံလိုက်ကြည့်နေခဏခဏတွေ့တာပေါ့တချို့လာပြီကျတော့လေကော်ပီတုပ်တွေပါပြီးပုံထားတာတွေ့ရတချို့လာပြီကျတော့လေပြောင်းမှုတွေပုံထားတာတွေ့ရပေါ့ဦးဇင်းတို့ရံကိုကြွားတော့မယ်ဆိုရင်တထောင်ရံကိုကြွားတော့မယ်ဆိုရင်ရံကိုကဦးဇင်းတို့ကြောင်းလိုက်ရည်တခါကြီးရှင်ဝင်တဲ့အင်းကကားနဲ့လာကြိုတာပေါ့တခါကြီးတခါကြီးရှင်ဝင်လည်းပါလာတယ်တကယ်မကြီးတော့ပြင်ချူလေးပါလာလေတတော်ကနေရန်ကုန်ပြန်လာဘူဒီဘုံကြီးတွေဘုံကြီးတွေဆိုတော့ဟာဟာဟိုမှာဘူဒီဘုံဘူဒီဘုံကားရက်ကားရက်ဆိုပြီးတော့ရက်ပြီးတော့ဘူဒီဝယ်တယ်အိမ်စားဖို့လားဘုံကြီးကြောင့်ပို့ဖို့လားဘုံကြီးကြောင့်ပို့ဖို့ဦးဇလုတကယ်ရှင်မင်းကလည်းဖောက်တို့ရမှာလေလူကြီးပဲကိုဟိုကလည်းတက်တက်လို့ကြောင်းဆိုတော့အသေးနှံမြင်တာလေဖောက်တို့ရတတိယဘူဒီတွေကားပေါ်ပြေးတင်းခွဲဒီတွေကားပေါ်ပြည်တင်ကိုမြောက်ကလည်းပဲသွားကစုံရက်ဒီတွေကစုံငယ်တွေကစုံရက်ခုနေတာတွေကစုံရက်ဒီကားပေါ်ပြည်တင်သူ့လက်ခုစားကလည်းကုံကားကြီးကိုဖြစ်လို့တွေ့တဲ့ညဘူဒီခရံကြီးအကုန်လုံးလိုချင်နေတာပဲကို့အတွက်လားအများအတွက်လားအများအတွက်တတော်တဲ့ရန်ကုန်ဆိုတော့ဈာထဲမှာဒွေးလေးပေါ်တဲ့ချိန်ဆိုဒွေးလေးလည်းပေါ်တာပေါ့အဲဒွေးလေးလည်းပဲလက်ခုစားကားပေါ်ပြည်တင်တာပဲတခါတည်းကျတော့လက်ခုစားကဲညာပြီးတော့တိတ်ညာနမဆံမှုဆိုတော့ highlight ဆိုပါလို့နေအပြည့်တင်တင်ပြီးတော့ဆွေရီမျိုးတွေလိုက်ဝေးဘုံကြီးကြောင့်လိုက်ဝေးက
ကဲဒီဝိမိကိုမချစ်ဘူးလားချစ်တယ်တဏှာနဲ့ချစ်တယ်လားဒရာနဲ့ချစ်တာလားတဏှာနဲ့ချစ်တာအေးစဒီဟောဆိုလို့ပေါ်ရတယ်ပြောတာပါဒါပေမဲ့ပေါ်တိုင်းတော့မပြောဘူးစံစာလုံးမရဘူးနော်ဟောရင်းနဲ့စိတ်ထဲနဲ့စံစာလုံးနေရတာပေါ့ပေါ်တိုင်းရှောက်ကြနေတော့ညလုံးမောက်ပြီးပါမလားမပြီးဘူးတတ်ချာမေတ္တာတစ်ခေါက်ဆိုလိုက်ပါဦးတရားမေတ္တာနဲ့ချစ်တယ်ဆိုတော့အဲ့ဒီအချစ်ဟာမြင့်မြတ်တဲ့ချစ်ပါပဲချစ်ဆိုတဲ့သကလုံးတွေ့တိုင်းကိလေသာလို့မထင်နဲ့နော်ချစ်ဆိုတဲ့သကလုံးတွေ့တိုင်းကိလေသာညှိစောနံတယ်လို့မထင်လိုက်ပါနဲ့တချို့ကလည်းအဲ့လိုဝေဖန်တာမျိုးရှိတာကိုမချစ်တဲ့မမုန်းတတ်တဲ့သူမချစ်တဲ့မမုန်းတတ်တဲ့သူတဏှာနဲ့မချစ်တတ်တဲ့သူဖြစ်ရမယ်တရားမေတ္တာနဲ့ချစ်တတ်တဲ့သူဖြစ်ရမယ်ဒေါသနဲ့မမုန်းတတ်တဲ့သူဖြစ်ရမယ်ဘာနဲ့ကြတော့မုန်းတတ်တဲ့သူဖြစ်ရမှာလို့ချစ်တယ်နဲ့ပတ်သက်လို့တော့တရားမေတ္တာတရားနဲ့မေတ္တာဆိုတဲ့သဘောလေးကလည်းနာမည်ကြတာကချစ်စရာလေတရားတို့မေတ္တာတို့ရဲ့သဘောသဘာဝကူးကလည်းချစ်စရာကိုပဲကြည့်တရားယူတဲ့ချစ်စရာဖြစ်နေပေနှလုံးသွင်းနေဒါကြောင့်မလို့တတိယဉာဏ်တို့ပညာတို့နဲ့ချစ်မယ်ဆိုလဲရတယ်ဆိုပေမဲ့ချစ်တဲ့သဘောထင်ရှားတဲ့တရားမေတ္တာကိုပဲကောင်းတက်ပြီးတော့ပြောပါလေကျန်တဲ့သူတော်ကောင်းတရားတွေအကုန်ပါပါလေတရားမေတ္တာကိုကောင်းတက်ပြီးပြောပေမဲ့သူတော်ကောင်းတရားတွေအကုန်လုံးနဲ့ချစ်တတ်ရပါပါမယ်မုန်းနေဆိုတော့မုန်းတဲ့သဘောလေးနဲ့ခက်ဆင်းဆင်းသူတော်ကောင်းတရားကြတော့ခုနကတရားမေတ္တာလို့နှလုံးသွင်းလိုက်တော့ဒီမှာလည်းနှလုံးပြောမယ်ဆိုရင်တတိဉဏ်နဲ့မုန်းတရမယ်။ဘာနဲ့မုန်းတရမှာလဲ။တတိဉဏ်နဲ့မုန်းတရမယ်။မုန်းနဲ့ဆိုတာကကိုဒေါသမုန်းလို့မုန်းတာပြောတာမဟုတ်ဘူးနော်။တတိဉဏ်နဲ့တရှိတမဲ့ဘယ်အာယုံကိုမဆို၊တာယာခြင်း၊နှစ်သက်ခြင်း၊တမဲ့ခြင်း၊တွေ့တာခြင်း၊ဆွေးလန်းခြင်း၊ကန့်ညှိခြင်းမရှိရဘူး။ဒါကဘယ်တတိဉဏ်နဲ့မုန်းတယ်လို့ပြောတာ။ဖြစ်ပြမြင်၊ဖြစ်ပြမုန်၊ဖြစ်ပြဆုံးဆိုပြီးတော့ဉာဏ်စင်းလေးရဲ့နှစ်ချုပ်သုံးမျိုးမရှိဘူးလားရှိပါဘူးရှိတယ်အဲ့ဒီမှာဖြစ်ပြက်မုန်းနေဆိုတာဖြစ်ပြက်ကိုမကြည်မနှက်နဲ့ဒေါသဖြစ်နေတာဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးတတိဉဏ်လေးနဲ့ဖြစ်ပြက်ပေါ်မှာညီးငွေနေတာတတိဉဏ်လေးနဲ့ဖြစ်ပြက်ကိုကြောက်ရွံ့နေတာတတိဉဏ်လေးနဲ့ဖြစ်ပြက်ကနေလွမြောက်ချင်းနေတာအဲ့ဒါကိုပဲဖြစ်ပြက်ကိုမုန်းနေလို့ပြောတာအဲ့ဒီလိုပဲကိုသက်ရှိတတ်မဲ့အာယုံမှန်တမ်းကိုတတိဉဏ်နဲ့မုန်းရမယ်ဆိုတာလေအာယုံမှန်တမ်းရဲ့အပြစ်ကိုမြင်ရမယ်အပြစ်ကိုမြင်ပြီးတော့အာယုံမှန်တမ်းအပေါ်မှာတာယာနဲ့တဲ့တတ်မဲ့ဆွေးနွမ်းမှုမရှိစေရဘူးလို့ပြောတာသဘောပေါက်တယ်မလားမှန်ပါဗျာတတိဉဏ်ကျမ်းကတော့ဏ္ဍဝိဓမ္မတုဒ္ဓါတို့တစ်ဖောက်ဖောက်နဲ့ဟောနေတာဆိုတော့အကျင့်ချက်ပြောမနေတော့ဘူးအဲဒီဉာဏ်တရားတွေကိုဖြစ်ခိုက်ဖြစ်ခိုက်ပြစ္ဆုံမှန်ကြကြရှုမှတ်သွားလို့ယုတ်တန်ရဲ့ဖြစ်ပျက်ကိုမြင်သွားပြီဆိုရင်အဲ့ဒီယုံနာပေါ်မှာတွေ့တာမှုရှိပါအောင်မလားမရှိတော့ဘူးယုံနာပေါ်မှာတွေ့တာမှုမရှိတာကိုပဲယုံနာကိုမုန်းတယ်လို့ပြောတာဖြစ်ပြီးပြည့်နေမှာတော့ဘယ်လိုမုန်းချစ်ပါတော့မလဲမိန်းမလေးတယောက်ရှင်ထားတယ်မျိုးသားတယောက်နေတဲ့ပေါ့အဲ့ဒီယူထားတဲ့မျိုးသမီးကကိုရမတိတိဘုံဟုတယောက်နဲ့လည်းဖောက်ပြန်ဒီတယောက်နဲ့လည်းဖောက်ပြန်ဖောက်ပြန်ပြည့်စည်နေတယ်ဆိုရင်အဲ့ဒီမိန်းမပေါ်မှာချစ်တဲ့စိတ်ရှိပါအောင်မလားမရှိတော့ဘူးဘာလို့လဲပြည့်စည်နေတာကိုပြစီနဲ့မိမပေါ်မှာအချစ်တွေရော့အချစ်တွေပြက်သုံးပြီးတော့နောက်ဆုံးတော့ကွာရှင်းပြစရဲချီကိုဖြစ်သွားတာအပြက်ကူမြင်လို့မုန်းသွားတာပေါ့အခုယုံနာခန္ဓာကိုယ့်လက်ကိုယ်ရှိကိုယ့်မျက်နှာလေးဒီတစ်ဆက်တည်းတည်နေတယ်လို့မြင်နေတော့မဖြစ်ဘူးလားဖြစ်တယ်တန်ရာတွေနှစ်သက်တဲ့သဘောကြတယ်ဆွဆွနဲ့လည်းခုံခုံမမကြီးတော့ဖြစ်ရှင်မှဖြစ်မယ်ဒါပေမဲ့ပင်ပင်မှုမကြီးနဲ့တော့သဘောကြနေတာပဲတတိညာလေးအများကြီးရှိနေလို့ဖြစ်ပြက်မြင်နေပြီဆိုရင်တော့ကိုယုံနာခန္ဓာလေးမတွေ့တာတော့ဘူးမြင်မြင်တည်းမှတက်ရှိတမဲ့အာယုန်လေးပေါ်မှာလေမတွေ့တာတော့ဘူးအဲ့တော့ဖြစ်ပြမြင်တဲ့သတိဉာဏ်ရတော့ပြီဆိုရင်ဒီကကတော့ဉာဏ်ပေါ့လေဉာဏ်ဆိုပေမဲ့လေသတိလည်းရှိမှာတမာရီဝရိယကြီးအကုန်ပါပါလေသတိဉာဏ်ကိုကောင်းတတ်ပြုပြီးမဲ့သူတို့ကောင်းတရားကြီးအကုန်ပါပါလေအဲ့တော့ဖြစ်ပြကိုမြင်တဲ့ဝိပဿနာသတိဉာဏ်လေးလေမုန်းတရမယ်ဒီတဲ့နည်းနည်းထပ်လျှော့လိုက်မယ်ဆိုရင်တော့တံဝေကသတိဉာဏ်လေးလေမုန်းတရမယ်မ
ီမြတ်တမအကောင်းဆုံးအာယုံမျိုးမျိုးကိုတံဝေကဉာဏ်နဲ့တည့်ရွံ့ထိတ်လန့်တဲ့ဉာဏ်လေးနဲ့သဘောပေါက်ပြီးတော့လေမုန်းတရံပဲမတွေ့တာမစွဲလန့်ရလို့ဆိုလိုတာပေါ့လေဒီနေ့တည်းချက်ပြီးတော့ရှင်းလိုက်မယ်ဆိုရင်တော့ယောနိတော်တတိဉဏ်ကြုံလာတဲ့ဉာဏ်ဖြစ်ချက်တွေကိုအစဉ်ပြေတယ်လို့တင့်တော်တယ်လို့နှလုံးသွင်းပြီးတော့ဒေါသမဖြစ်အောင်လေမုန်းတရံပဲဒေါသဖြစ်တဲ့ဆိုရင်မုန်းတတ်တာမဟုတ်ဘူးနော်ဒေါသနဲ့တော့မုန်းတတ်တာပေါ့တတိဉဏ်နဲ့သူမမုန်းတတ်သေးဘူးအဲ့တော့ဖြစ်ချက်တွေဆိုတာကသိနေတဲ့နဲ့ဂရိကရာချီပြီးတော့ရှိတာဆိုတော့ဘယ်ဖြစ်ချက်ကိုဘယ်လိုနှလုံးသွင်းရမလဲဆိုတာမူတည်ပြောလို့မရဘူးကိုယ့်ရဲ့ဘဟုတုတ္တဘောမူတည်တယ်ကိုယ့်ရဲ့သင်္ကိုဇ္ဇခံဘောမူတည်တယ်ကိုယ့်ရဲ့သင်္ကိုအသိဉာဏ်ဘောမူတည်တယ်ကိုယ့်ရဲ့ခံစားချက်ဘောမူတည်တယ်ကောင်းတဲ့အာယုန်တွေပဲဂျုံဂျုံဒေါသဖြစ်တဲ့ဆရာကတော့များချင်တော့ဆိုးတဲ့အာယုန်ဂျုံတဲ့ကဖြစ်တာပေါ့လေတော်တော်သိပ်ပဲဒေါသလွန်ခဲ့ပြီးတော့စိတ်ဖောက်ပြန်တဲ့ပုဂ္ဂိုလ်တွေကတော့ဒေါသဖြစ်စရာမဟုတ်တဲ့အကောင်းအာယုန်ကိုတော့မှကြံဖန်ပြီးတော့ဒေါသဖြစ်တတ်သေးတယ်ဒီလိုဖြစ်လာတဲ့ဖြစ်တဲ့ပုံမှာအစဉ်ပြေတယ်လို့နှလုံးသွင်းလိုက်တဲ့ယောနိတော်ယောနိတော်ဆိုတာကမှန်ကတံဝေကလည်းယောနိတော်ပါပဲဝိပဿနာလည်းယောနိတော်ကြီးပါပဲဒါပေမဲ့ဝိပဿနာနဲ့တံဝေကကိုပြီးချထွက်လိုက်တော့စင်ပြေတယ်လို့စင်ញင်စဉ်းစားလိုက်တာကိုပဲယောနိတော်အဲ့ဒီယောနိတော်သတိဉာဏ်လေးနဲ့လည်းဒေါသကင်းတဲ့သူဖြစ်အောင်မမုန်းတတ်တဲ့သူဖြစ်အောင်ဒေါသနဲ့မမုန်းတဲ့သူပေါ့လေတက်မဲ့နဲ့ပတ်သက်ရင်လည်းသတိဉာဏ်နဲ့တက်ရှိနဲ့ပတ်သက်ရင်လည်းသတိဉာဏ်နဲ့သူကတခုတည်းခွဲထားခဲ့လို့မရတော့ဘူးခုနတတ်မဲ့ကြတော့မေတ္တာပွားလို့မရတဲ့အတွက်တရားတလုံးနဲ့နဲ့ပဲချေရတယ်တတ်မဲ့ဆရာကဥပမာဆိုတော့ပူတယ်လူရည်ကြီးလို့ယာကြီးတို့ကပူတယ်အားရှိပူနေတာပဲဆိုပြီးတော့ပူတဲ့သဘောကိုလည်းချွတ်တော့မှထွက်ဘူးလားထွက်တာပဲဆောင်းနေကြည့်ရဆိုလဲအေးလိုက်တာတော့မှရောမိုးရေမိုးရီရွာကြတော့လေမိုးကလည်းအားတိုင်းရွာနေတာခုပဲအပြင်ထွက်မဲ့လုခံမှာခုနတော့ကတော့မရွာဘူးခုကြမှာငါပြင်ထွက်တော့ဆမရွာပြီးဒီမိုးပါနေတဲ့မိုးတောင်ဆဲရတယ်မရှိဘူးလားရှိတယ်ဒါတက်မဲ့ပုံမှာဒေါသနဲ့မုန်းနေတာပေါ့တဘာဝဟာတဘာဝပါလို့နားလဲရင်တတိဉဏ်နဲ့မုန်းတတ်သွားပါလေမိုးရင်မိုးရွာတာတဘာဝပဲပေါ့လားလူရည်ကြီးနေပူတာတဘာဝပဲဆောင်းသွင်းအေးတာတဘာဝပဲတဘာဝဟာတဘာဝဆက်တော့မစုံနဲ့တော့နော်သင်္ချင်ချင်းနာတချင်းဖြစ်တာပါစံသားကိုတရားသဘောနဲ့နှလုံးသွင်းလိုက်ရှင်တရားကြီးကြီးပဲတဘာဝဟာတဘာဝပါဆိုတာတချင်းနဲ့ပါဘူးလို့ဒါဒီစကလုံးလေးမြင်လိုက်တယ်ဟောပဲတချင်းနဲ့ကပါလားလို့ပြောတာတကယ်တမ်းကျတော့တချင်းနဲ့မှမမှန်လည်းပဲတဘာဝဟာတဘာဝပါဆိုတာပြောလို့မရဘူးလားပြောလေပြောနေကြတာပါပဲဒီတော့ဒေါသမဖြစ်အောင်နှလုံးသွင်းတဲ့နည်းတွေအများကြီးရှိတဲ့အခါဒီနေ့တစ်ခုပဲမှတ်ဖို့ဘယ်လိုနှလုံးသွင်းမလဲတဘာဝဟာတဘာဝပါအဲ့လိုလေနှလုံးသွင်းလိုက်ဒေါသကင်းမသွားဘူးလားကင်းသွားတယ်တမဲနဲ့ပတ်သက်တဲ့သဘာဝဟာသဘာဝပါပေါ့တက်ရှိနဲ့ပတ်သက်လဲပုံမှန်ဆိုတော့ကိုယ့်ကိုအပြစ်တင်လာတယ်အပြစ်ပြောလာတယ်ကဲ့ရလာတယ်ပုတ်ခတ်လာတယ်စော်ကားလာတယ်ဘယ်လိုနှလုံးသွင်းမလို့သဘာဝပါပါဘာသဘာဝနေလို့ဟောကဲ့ရတာဝါဒနာပါတဲ့လူကကဲ့ရမှာသဘာဝပဲမဟုတ်ဘူးလားသဘာဝပဲအတင်းပြောတာဝါဒနာပါတဲ့လူကအတင်းပြောတတ်တာတဘာဝပဲပုခတ်တာဝါဒနာပါတဲ့လူကပုခတ်တာတဘာဝပဲ။အော်သူ့စိတ်နဲ့သူတွတ်သူပြောတာပဲ။ဒါတဘာဝပဲလို့နှလုံးသွင်းလို့ရှိရင်လည်းဘာဆန်းလို့မဆန်းဘူး။ဒေါသဖြစ်เสียရှိသေးရဲ့လား။မရှိတော့ဘူး။တကယ်ဒီနေ့တရားဘာမှမမှတ်မိရင်နေတဘာဝဟာတဘာဝဟာတဘာဝပါလို့ဒါနှလုံးသွင်းလိုက်ကျော်နီတော့တတိညာတံဝေကတတိညာတေဝလီကျွေတာကြည့်ပြီးတော့စိတ်ရဲ့ကျွေတယ်ဆိုတာလည်းတဘာဝပဲမလား။အဲ့ဒါဘာဝပဲဆိုပြီးတော့ဒေါသမထွက်ရုံသက်သက်ရှင်းမှာမဟုတ်ဘူးအဲ့ဒီကနေမှတံဝေကညာယူယူပြီးတော့မှအဲ့ဒီကနေအစဉ်ကိုယုံနဲ့ခန္ဓာရဲ့ဖြစ်ပြက်သုံးဖို့လဲမြင်မပိတဲ့ကယုံနဲ့အာယုရဲ့ဖြစ်ပြက်ကိုမြင်အောင်ရှုလိုက်မယ်ဆိုရင်တံဝေကတတိညာကနေအစဉ်တက်ပြီးတော့ဝိပဿနာတတိညာတိတက်သွားတယ်အဲ့တော့ဖြစ်ပြက်နေတဲ့သဘောတွေအမြဲတမ်းကြောင်းလဲပျက်စီးနေတဲ့သဘောတွေကိုမြင်သွားပြီဆိုရင်တော့အဲ့ဒီအာယုတွေပေါ်မှာတွေ့တာဆွဲလန်းတဲ့စိတ်မရှိတော့ဘူးမတွေ့တာမဆွဲလန်းတော့တာကိုပဲမုန်းနေလို့ပြောတာ။ဒါကြောင့်ဆိုလိုက်တတိညာရှင်တတိညာရှင်မုန်းတလင်မုန်းတလင်ဝိခွင်လွမြောက်မြည်ဝိခွင်လွမြောက်မြည်ဟိုဝိစင်းရဲ့ဆိုတဲ့အဝေးပေါ့နော်တချို့ကလည်းဝိလို့ဖတ်တယ်တချို့ကလည်းဝိလို့ဖတ်တယ်။တတိညာရှင်တတိညာရှင်မုန်းတလင်မုန်းတလင်ဝိခွင်လွမြောက်မြည်ဝိခွင်လွမြောက်
ောက်စုသတိရှိတဲ့ရှင်ဘုရားคุณน่ะปฐมสมบูรณ์ก็ไม่มีเลยล่ะปฐมสมบูรณ์เนี่ยดุจสมบูรณ์เสร็จพี่แล้วตะคอกสู่จีครับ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 ဆုံးကဤကံရည်နဲ့ဆုံးထားတာလေအဲ့နှစ်ခုအတွဲလေးမှတ်ထားပါဦးနော်မချစ်တဲ့မမုန်းတဲ့သူဒါဒီကောင်းစီလေးကြည့်ပြီးတော့အထိုက်အလျောက်အနေငယ်ကျူတင်မိတ်ဆက်စကားလေးပြောတာပေါ့တရားကမစရသေးဘူးနော်အဲ့မချစ်တဲ့မမုန်းတဲ့သူဥစဉ်တို့ဓမ္မတဆဇတ်တော်ခေါ်လို့ခေါ်တဲ့ဇတ်တော်တစ်ခုကိုအာယုံပြုပြီးတော့ဒီစကားတွေပြောနေတာပါ။ဘာဇတ်တော်တွေလို့ဓမ္မတစ္ဆဇတ်တော်လူတွေကဇတ်တော်ဆိုရင်ခလေးဆုံးမတဲ့တရားလို့ထင်နေတာနော်။ခလေးတွေဟောတဲ့တရားလို့ထင်နေတာမြတ်စွာဘုရားကဇတ်တော်တွေခလေးတွေဟောခဲ့တာဟုတ်ရဲ့လား။မဟုတ်ဘူး။လူကြီးတွေဟောခဲ့တာ။လူကြီးရောခလေးရောအကုန်ပေါ့လေ။ဇတ်တော်ကလည်းပဲလိမ္မာရှင်ကြီးဟိုတမ္မန်ရက်ထဲမှာပြောနေကြတဲ့လိမ္မာရှင်ကြီးမှုမျိုးလောက်နဲ့လိမ္မာရှင်ကြီးရောဟောထားတာလေ။မဟုတ်ဘူးဇတ်တော်တိုင်းဇတ်တော်တိုင်းဟာယဟန္တာဖြစ်တဲ့အထိခေါ်ထားတာကြီးပဲဘယ်ဇတ်တော်မဆိုယဟန္တာဖြစ်တဲ့အထိခေါ်ထားတာပါဓမ္မတဆဇတ်တော်ဦးဇေနဘာရဏတိမှာယတပါဠိလို့ခေါ်တဲ့ရှင်မင်းကြီးတစ်ပါးအုပ်ချုပ်ခဲ့ဘူးလေသူရဲ့စစ်သူကြီးကကာလကပရောဟိတ်ကဓမ္မတဆဦးဇေနဘုရားလောင်းကဓမ္မတဆလို့ခေါ်တဲ့ပရောဟိတ်ပေါ့တနည်းကြတော့ဓမ္မတဆဘရောဟိကနန်းတော်ကိုရုံတက်ဖို့လာတယ်။ဒါရဲ့ဒီမှာလူကြီးကသူ့စီဝိုင်းလာပြီးတော့ကဲတော်မူပါကဲတော်မူပါ။အဲ့ဒီလိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်ကြီးရှိနေပါရဲ့နဲ့အခုလိုတရားဥပဒေမဆုံးမိုးတာမသင့်တော်ပါဘူး။ဘာလို့ဆိုတော့ကာလကစစ်ကြီးကပထမတော့တရားစီရင်ကြပြီးပါယူထားတာလို့ယူထားပြီမဲ့သူကလက်စားပြီးတော့တစိုးလက်ဆောင်ကြီးယူပြီးတော့ပိုင်ရှင်မဟုတ်တဲ့သူကိုပိုင်ရှင်လုပ်တယ်ပိုင်ရှင်ဟုတ်တဲ့သူကိုပိုင်ရှင်မဟုတ်တာလုပ်တယ်ရှင်းဝမ်းမဲ့သူကိုအနိုင်ပေးတယ်နိုင်ရမဲ့သူကိုအရှုံးပေးတယ်လက်စားတယ်ပေါ့လက်စားပြီးတော့တရားဥပဒေကိုမမျက်မတရားမှုကိုမမျက်မတစီရင်တယ်စီရင်တော့တရားရှုံးတဲ့ပုဂ္ဂိုလ်တွေကစုပြီးတော့ဓမ္မတစ္ဆာပရောဟိတ်စီပြေးလာကြတာပေါ့ကြည့်လိုက်ပြီးတော့အဲဒီလိုသူတော်ကောင်းပုဂ္ဂိုလ်ရှိပါရင်လည်းအခုလိုတရားရှင်းပါတယ်ဆိုတာတဘာဝမကြပါဘူးကျွန်တော်တို့ရဲ့အမှုကိုစီရင်ပေးပါဆိုတော့ဘုရားတော်ဓမ္မတစ္ဆာဘောရဟိတ်ကကြပြစံဘာအမှုတွေလဲဆိုပြီးတော့အမှုတရားဆုံးဖက်တဲ့နေရာတရားယုံသွားပြီးတော့အမှုတွေစစ်ဆေးတယ်စစ်ဆေးပြီးတော့မှပိုင်ရှင်ကိုပိုင်ရှင်မဟုတ်တဲ့သူကိုပိုင်ရှင်မဟုတ်တာသာသာပြည်ကတော့စာသိကြတာပေါ့နိုင်ရမယ့်သူကိုအနိုင်ရှင်းဝမယ့်သူကိုအရှင်းမမငငတိတိကြကြတရားဆုံးဖြတ်ပေးလိုက်တယ်ပေးလိုက်တော့အမှန်တိုင်းတရားနိုင်ပါတဲ့ပုဂ္ဂိုလ်တွေကဝမ်းသာကြတာပေါ့ဝမ်းသာတော့ကောင်းချီးဩဝါဒပေးရတယ်ပေါ်ကြခေကြလက်ခောက်တွေပုတ်ကြပုတ်ထုတ်ဒီပါတွေအပေါ်ကိုပြည့်လို့ကြစံရံရှင်ပေါ်လေဝမ်းမြောက်ဝမ်းသာနဲ့ကောင်းချီးပေးကြအတန်ကသိကိုစုညံသွားလေအဲ့တော့ရှင်မြေကြီးကမေးတာပေါ့ဒီနေ့ရှိတဲ့ပုဂ္ဂိုလ်ကဟုတ်ကဲ့စူးစူးညံ့ညံ့နဲ့ဘာဖြစ်နေတာလို့ဓမ္မတဆကတရားအမှုကိုအမှန်တိုင်းစီရင်ပေးလိုက်လို့ဝမ်းမြောက်ဝမ်းသာနဲ့ကောင်းချီးပေးနေကြတာပါအဲဒီလိုပြောတော့မှရှင်မင်းကြီးကလေဒီနေ့ဒီချိန်ကစပြီးတော့ဓမ္မတဆကိုပဲတရားသူကြီးကြီးခံတော်မယ်သူကတရားသူတွေနဲ့အညီအမှုစီရင်နေဆိုတော့တိုင်းပြည်သားတွေအားလုံးလည်းကိုယ်စိတ်နှပါချမ်းသာကြတယ်။ငါရဲ့တိုင်းပြည်လည်းသာယာဝပြောတယ်။တရားဥပဒေစိုးမိုးတဲ့အတွက်ကြောင့်ငါရဲ့တိုင်းပြည်လည်းဂုံတိတ်ခါရှိတယ်။ဟုတ်တယ်ပေါ့တရားဥပဒေမစိုးမိုးတဲ့တိုင်းပြည်ဟာဂုံတိတ်ခါမရှိဘူး။အဲ့တော့ဒီဓမ္မတစားဟာတရားဥပဒေစိုးမိုးအောင်လုပ်တဲ့ပုဂ္ဂိုလ်ပဲသူ့ကိုဒီနေ့ကစပြီးတော့တရားသူကြီးယာလူပေးလိုက်တယ်။
ပေးလိုက်မယ်ဆိုပြီးတော့တရားသူကြီးယာယူပေးလိုက်တာပေါ့ကာလကစိတ္တကြီးကတရားသူကြီးယာယူပြုတ်သွားတယ်ပြုတ်သွားတော့မကြည်နပ်ဘူးကာလကဆိုရယ်ပါဠိလိုပေါ့မြန်မာလိုဆိုတော့ဥမေနာမည်ကမဲတယ်ဆိုတော့စိတ်ကလည်းအနမေမဲနေစိတ်ကမမဲပါဘူးနော်ဒါပေမဲ့သူကတော့ကာလကဆိုရင်ဒီဘက်လည်းမဲစိတ်ကလည်းမဲအဲ့ဒါသူကတရားမစီရင်ရတော့လက်လာပါကြီးမရတော့ဘူးပေါ့တစိုးလက်ဆောင်ကြီးမရတော့ဘူးပေါ့အဲ့တော့ဓမ္မနဇဘောမှာယံညူးဖွဲ့တယ်ယံညူးဖွဲ့ပြီဆိုတာ ਨੇ ဂုံးတိုက်တယ်ဆိုတာလာတော့တာပဲပေါ့အဲ့နဲ့ရှင်မင်းကြီးကိုဂုံးတိုက်တယ်ဓမ္မနဇကလူစုနေတယ်ရှင်မင်းကြီးရဲ့အာဏာကိုတူးယူတော့မယ်အဲ့လိုပြောတော့ယသမဏိမင်းကြီးကလည်းထိမ့်နှံသွားတာပေါ့ငါအာဏာယူတော့မယ်ဆိုတော့အဲ့ဒါနဲ့မင်းဟုတ်ရင်လားကွာဓမ္မတစားကသူတော်ကောင်းမှာငါအာဏာတော့လှုပ်မှာမဟုတ်ပါဘူးတင်မင်းကြီးမယုံရင်ကိုမကြည့်ဆိုပြီးတော့ဗရဲမောက်ဖွင့်ပြီးတော့အပြင်ကိုကြည့်ခိုင်းအဲ့ဒီအချိန်ကလည်းနန်းတော်ကိုယုံတဲ့အချိန်ပေါ့ယုံတဲ့ခန္ဒီဟိုကတရားမန်းချက်မှာတရားမန်းချက်ဆိုတရားဟောတဲ့မန်းချက်ပြောတာပေါ့ဒီအမှုစီရင်တဲ့တရားမန်းချက်တနည်းနဲ့တရားသူကြီးယုံပေါ့လေရုပ်ဆိုပေမဲ့ပတ်ပတ်လေကာထားတာမဟုတ်ဘူးမနဲ့ပြီလို့ဖြစ်နေတာပေါ့အဲ့တော့လူတွေစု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 နဲ့လူတွေအများကြီးအုံနေတာတွေ့ရခုမှတွေ့လားဓမ္မတစ္ဆာလူစုနေတာသူ့ပိတ္တတွေနေတာမဟုတ်ဘူးဒါလားလူအင်အားတောင်းတင်းရင်တော့ရှင်မင်းကြီးရဲ့အာဏာတူမှာပဲအဲ့တော့ယသပါဏိမင်းကြီးထိတ်နှံသွားတယ်ဒါဖြင့်ငါဘယ်လိုလုပ်ရမလဲစိတ်ဓာတ်ဆွေးရတဲ့ပုဂ္ဂိုလ်ဆိုတော့မကောင်းတဲ့အကြံပေးပေးတာပေါ့ဒီကောင်ကပြက်ရှင်းပလိုက်ပါရှင်မင်းကြီးဟာဒီတိုင်းကြီးအတလူကြီးဗလာကြီးရှင်းလိုက်တော့ပဲဖြစ်ပါမယ်ငါပြောကုန်ရမှာပေါ့အကြောင်းမရှိအကြောင်းဆက်ပြီးချက်ချင်းတတ်လိုက်လို့မရှိဘူးလေထင်ရှားတဲ့အပြစ်တစ်ခုခုတော့ပြနိုင်မှတတ်လို့ဖြစ်မှာပေါ့အဲ့ဒါနဲ့ကာလကစိတ်ကြီးကစဉ်းစားကြည့်တော့ဒါနဲ့မခက်ပါဘူးဒီလိုလုပ်ပါသူ့ကိုမနှက်ချန်တည့်ရသေးနဲ့ဥယျာဉ်ကြီးတစ်ခုဖန်ဆင်းခိုင်းပါအသေးပွင့်ဝေဝေးဆားဆားရည်ကန်နေပါရင်းနဲ့ဟုတ်တဲ့တိုင်းနေပါရင်းနဲ့ပြည့်စုံတဲ့ဥယျာဉ်ကြီးတစ်ခုဆိုတာ၃လေးမြင့်လောက်တည်ဆောင်ရတယ်။တပည့်လေးကြီးလာတဲ့ဒီဆောင်ရတာပေါ့။အဲ့တော့တရားထဲနဲ့ဥယျာဉ်အသေးကြီးတစ်ခုဖန်တီးဖို့ဆိုတာမလွယ်ဘူး။အဲ့တော့သူ့ကိုမနှက်ချံဥယျာဉ်အသေးကြီးတစ်ခုဖန်ဆင်းခိုင်းပါ။ဖန်ဆင်းလို့မရရင်တမေလို့တပည့်ကြီးအမိတ်ထုတ်လိုက်ပါ။အေးကောင်းပြီဆိုပြီးတော့ရှင်မင်းကြီးကဓမ္မဒဇာကိုခေါ်ငါဥယျာဉ်အဟောင်းဒီမှာပဲသွားပြီးတော့ပြောပန်းနေရတာကြီးငွေနေပြီ။မနှက်ချံဥယျာဉ်အသေးကြီးမှာပြောဝဲစားထွက်ခြင်းနဲ့ကစားထွက်ခြင်းနဲ့ဒီတော့မနက်ခြံဥယျာဉ်အသိကြီးတစ်ခုဘယ်နေရာမှာလောက်ကိုဖန်ဆင်းပေးစားလဲမဖြစ်နိုင်တာခိုင်းတာပေါ့မဖြစ်နိုင်တာခိုင်းပြီးတော့မှအဲ့ဒီဖြစ်မလာတဲ့အပြစ်ကိုပြပြီးတော့တန်ပါအဲ့ဒါနဲ့ဓမ္မတစ္ဆာကလည်းစွန့်နိုင်ရင်တော့ဖြစ်လာပါလိမ့်မယ်သူတော်ကပုဂ္ဂိုလ်ဆိုတော့စိတ်မပူလောင်မှုစိတ်တန်ရမကတ်ဘူးအေးအေးဆေးဆေးပဲစွန့်နိုင်ရင်တော့ဖြစ်လာပါလိမ့်မယ်တင်မင်းကြီးတနေ့ဒီရနာပြီးတော့စကောင်းတော့ဝေဒီစာဒီနေ့မှမခဏလေးလဲလျောင်းနေအကျန်ချုပ်တာပေါ့လေအဲ့လိုလဲလျောင်းနေတဲ့အချိန်မှာပဲကြာမင်းကြောက်ကြတာတင်းသွားတယ်ဆရာသူတော်ကောင်းပုဂ္ဂိုလ်အခက်အခဲတစ်ခုကြုံနေစဉ်ကြာမင်းကြောက်ကြတာတင်းသွားတာပဲခုပြန်နာပြီးတော့အခက်အခဲကြီးကြုံနေလားကြာမင်းကြောက်ကြတာလည်းမတင်းမှုချင်တယ်နော်အဲ့ဒါကြာမင်းကြောက်တာတင်းပြီးတော့ဆင်းလာဓမ္မတရားရဲ့ခန္ဓာဘွားကလေးပေါ့အဲ့ဒါမှသူလေကျွန်တော်ကြားမင်းမှာပဲသင်ကိုကိုကြီးရလို့လာတာပါသင်ဘာအခက်အခဲရှိနေလို့မှိုင်နေရတာလဲတွေးနေရတာလေဒီလိုဒီလိုပါပဲဆိုပြီးတော့ပြောပြတော့ကြားမင်းကြီးကဒါတိတတော်မပူပါနဲ့ကျွန်တော်ဏတဝင်ဥယျာဉ်ကြီးလိုမျိုးအမတန်လှပတင့်နေတဲ့ဥယျာဉ်ကြီးဖန်ဆင်းပေးပါမယ်ဘယ်နေရာဖန်ဆင်းပေးရမလဲတာပြောဆိုတော့ဓမ္မရဇာကဖန်ဆင်းမဲ့နေရာလေးဥယျာဉ်ဆောင်မဲ့နေရာလေးပြောပြနောက်တစ်နေ့မနေ့လဲလေးရောဥယျာဉ်ကြီးကဆောက်ပြီးသားဖြစ်နေပြီကြရင်ကယံနီရလေးသလားပပါနဲ့ထဲထဲမှာလည်းပြီးပြီအသီးတွေဝေစားလို့ပန်းမီတွေကလည်းပန်းနေဝီလို့ပန်းမျိုးစုံဖိုးပွင့်လို့ကျင်းကသာရကတွေရောပေါ့အမြဲတမ်းပါရတဲ့ဥယျာဉ်ကြီးတစ်ခုဖြစ်သွားတယ်တန်နောက်တစ်ခေတ်ကျတော့ရှင်မင်းစသာပြရရှင်မင်းကြီးရှင်မင်းကြီးပြောဝေစားချက်ကိုဥယျာဉ်အသစ်ကြီးတို့တည်ဆောက်ပေးပါပြီသွားကြည့်တဲ့ဥယျာဉ်ကြီးကခံထားလိုက်တာကာလကဘလို့လုံမလဲသူအခုကနေရှင်မင်းကြီးအခုလိုဥယျာဉ်ကြီးတစ်ခုကိုတရားထက်နဲ့တရားထက်နဲ့အပြီးဆောက်နိုင်နေဆိုမှတော့ရှင်မင်းကြီးရဲ့အာဏာဘလူပဲပဲနေပါမလဲတရတုမှမင်းမင်းရှင်းမှဖြစ်မှာကြည့်တော့နောက်ဒီလိုလုပ်ကြဆိုအဲ့ဒီဥယျာဉ်ကြီးထဲမှာရေခံကြီးတစ်ခုတရားထက်နဲ့တိဆောက်ခိုင်းရဆို
ဲ့ဓမ္မရစခေါ်ပြီးတော့ဓမ္မရစဒီဥယျာဉ်ကြီးနဲ့လိုက်ဖက်တဲ့ရေကန်ကြီးတခုမနှက်ချံငါမြင်ခြင်းနဲ့အဲ့တော့တရားထိုင်တဲ့တရားနဲ့ပြီးအောင်လုပ်ပါမင်းမလုပ်နိုင်ရင်တော့အသက်ချမ်းသာရမှာမဟုတ်တော့ဘူးအဲ့လိုပြောလိုက်တော့လဲစွမ်းနိုင်ရင်ဖြစ်လာပါလိမ့်မယ်အိမ်ညာတော့စားတော့အိတ်ကြောက်ကြခြင်းကြာမင်းလာရေကန်ကြီးဖန်ဆင်းပေးပေါ့နောက်တစ်နေ့ကြည့်လိုက်တော့ဥယျာဉ်ကြီးနဲ့မှာရေကန်ကြီးကလည်းစိတ်ကမောင်းတရားနဲ့ဝေကောင်းပေါင်းတစ်ထောင်နဲ့ကြံမျိုးငါးပါးကလည်းဖူးပွင့်ရလို့ကိုရေပဲလေးတွေပါရတဲ့မြူးပြောလို့ဟင်းသာလေးတွေကလည်းပြောမြူးလို့အမှန်တန်သာယာသာတွေကြည်နေအင်းရတဲ့ရေကန်ကြီးဖြစ်နေတယ်ကာလကတို့ဘယ်လိုလုပ်ကြလို့ဒီကောင်ရေကန်နဲ့လုတ်ပြန်ပြီမမကြီးမပူပါနဲ့သူ့ကိုစင်စွဲနန်းတော်ဆောက်ခံရအောင်စင်စွဲစရကအမှန်တန်ရှာတာနန်းတော်ကြီးတစ်ခုလုံးစင်စွဲအတိပြီးရဲ့နန်းတော်ကြီးဖန်ဆင်းခိုင်းပါဒီဥယျာဉ်ကြီးနဲ့ဒီရေကန်ကြီးနဲ့တက်ခတ်တဲ့စင်စွဲနန်းတော်ကြီးဖန်ဆင်းခိုင်းပါထုံးစံတိုင်းနဲ့တရားမင်းကဖန်ဆင်းပေးလိုက်တော့စင်စွဲနန်းတော်ကြီးလည်းဖြစ်သွားပြီကလကကကြံပေးရတယ်ဒီစင်စွဲနန်းတော်ကြီးရဲ့မှာမိထုံးစံဘလူပဲနဲ့အမြဲတမ်းလင်းနေတဲ့ဗရဏယတနာကြီးလည်းဖန်ဆင်းခိုင်းပါအောင်ပြုလုပ်ခိုင်းပါအောင်အဲ့ဒါရှင်မင်းကဓမ္မရစခေါ်ပြောတရားမင်းရဲ့အကူကြီးနဲ့နေရောညာရောလင်းနေတဲ့ဗရဏယကြီးလည်းစင်စွဲနန်းတော်ထဲမှာ